လွတ်လပ်တဲ့အာရှသံ RFA ရဲ့ဒီနေ့ညနောက်ဆုံးရသတင်းတွေထဲမှာမြန်မာစံတင်ပို့မှုပေါ် EU ပေးထားတဲ့ကုန်သွယ်မှုအထူးအခွင့်အရေးရုပ်သိမ်းမှုရှိကြောင်းအကြောင်းကြားတဲ့သတင်း၊တိုင်းဒေသနဲ့အဖွဲ့တွေနဲ့ဆက်လက်ဆွေးနွေးမယ်လို့ KNU ပြောတဲ့သတင်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်။ဒီကနေ့2018ခုနှစ်နိုဝင်ဘာလ17ရက်မြန်မာတက္ကရာ1380ပြည့်နှစ်တစောင်းမုံလဆန်း4ရက်တနင်္ဂနွေနေ့ညလွတ်လပ်တဲ့အာရှသံ RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရန်ကုန်မြို့ RFA ရုံးပွဲကနေဓာတ်ရိုက်ထုတ်လွှင့်နေပါပြီ။ကျွန်မကဝေမာထွန်းပါ။ကျွန်တော်အောင်သိန်းခါပါ။ဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်။ဘင်္ဂလားဒေ့ရှ်ကနေပြန်လာမဲ့မွတ်စလင်ဒုက္ခသည်တွေကိုနိုင်ငံသားစီစဉ်မှုတသက်ခံကတ်ပြား MVC ကတ်တွေထုတ်ပေးမှာဖြစ်ပြီးသူတို့ကိုမောင်တော်မြို့နယ်အတွင်းမှာတွာလာခွင့်ပေးမယ်လို့ပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောလိုက်ပါတယ်။အစိုးရရဲ့ဒုက္ခသည်ပြန်လည်လက်ခံရေးလုပ်ငန်းစဉ်အတွက်လက်တွေ့မြေပြင်မှာအကောင့်ထဲပေါ်ဆောင်ရွက်နေတဲ့အခြေအနေနဲ့အသင့်ဖြစ်နေတဲ့အခြေအနေတွေကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကဒီနေ့ရန်ကုန်မြို့ကလူမှုဝန်ထမ်းကယ်ဆယ်ရေးဦးစီးဌာနရုံးမှာသတင်းစာရှင်းလင်းခဲ့တာဖြစ်ပါတယ်။နေရပြန်လာမဲ့ဒုက္ခသည်တွေအနေနဲ့1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေနဲ့အညီနိုင်ငံသားဖြစ်ခွင့်လျှောက်ထားနိုင်မှာဖြစ်ပြီး2019ခုနှစ်မှာ Smart Card တွေထုတ်ပေးမှာဖြစ်တဲ့အတွက်အဲ့ဒီမှာလူမျိုးနာမည်ပါနိုင်စေနည်းတယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒုက္ခသည်တွေအားလုံးကိုရေချောင်းကနေခေါ်ယူမှာဖြစ်ပြီးနောက်ပိုင်းအတုပ်တွေမှာတော့ကုန်းလန်းချောင်းကိုလည်းအသုံးပြုပြီးခေါ်ယူသွားမှာဖြစ်တယ်လို့ဆိုပါတယ်။လာမယ့်နိုဝင်ဘာလ15ရက်နေ့လောက်မှာဘင်္ဂလားဒေ့ရှ်ကနေမွတ်စလင်ဒုက္ခသည်2200ကျော်ပြန်လာမှာဖြစ်ပြီးလက်ခံရေးစခန်းတွေမှာ2ရက်လောက်ထားမှာဖြစ်တယ်လို့သိရပါတယ်။အဲဒီနောက်မှာတော့လှဖိုးကောင်ရှားစခန်းမှာယာယီနေရာချထားပေးပြီးတဲ့နောက်မူလနေရာတွေစီကိုပြန်လည်ပို့ဆောင်ပေးသွားမယ်လို့မြန်မာအစိုးရကပြောထားပါတယ်ရှင်။ဥရောပသမဂ္ဂ EU ကမြန်မာစံတင်သွင်းမှုအပေါ်ပေးထားတဲ့ကုန်သွယ်မှုအထူးအခွင့်အရေး GSP ကို၃နှစ်လောက်ရုပ်သိမ်းမှုရှိကြောင်းမြန်မာအစိုးရနဲ့မြန်မာနိုင်ငံစံတစ်ပါးအသင်းချုပ်ထံအကြောင်းကြားစာကိုပေးပို့လိုက်ပါတယ်။အဲဒီအကြောင်းကြားစာကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံစံတစ်ပါးအသင်းချုပ်တို့ထံဒီလဆန်းပိုင်းမှာပေးပို့လာတာဖြစ်ပြီးနိုဝင်ဘာ19ရက်မတိုင်ခင်အကြောင်းပြန်မှာဖြစ်တယ်လို့သိရပါတယ်။အဲဒီကိစ္စနဲ့ပတ်သက်လို့ဘယ်လိုဆက်လက်ဆောင်ရွက်မလဲဆိုတာကိုစံတစ်ပါးအဖွဲ့ချုပ်နဲ့ဌာနဆိုင်ရာတာဝန်ရှိသူတွေ UMFCCI မှာမနက်ဖြန်တွေ့ဆုံသွားမှာဖြစ်ပြီး EU ဘက်ကိုတတ်မှတ်ရက်မတိုင်ခင်အကြောင်းပြန်သွားနိုင်မှုဆွေးနွေးမှာဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးရန်နိုင်ထွန်းကပြောပါတယ်။အစိုးရနဲ့တရားဝင်ငြိမ်းချမ်းရေးအစည်းအဝေးတွေမှာပါဝင်မှုယာယီရပ်ဆိုင်းလိုက်ပေမဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဆွေးနွေးမှုတွေကိုတော့ဆက်လက်လှုပ်ဆောင်သွားမယ်လို့ကရင်မျိုးသားအစည်းအရုံးခေါင်းဆောင်တွေကပြောပါတယ်။အပြည့်အတိုင်းဒေသလက်နက်ကိုင်အဖွဲ့